Dimas, ဆိုရင်ကျွန်တော်တို့ဒီမှာဖုန်းဒီ file လေးကိုတံပြီးတော့ဖွင့်လိုက်မယ်။ဒီမှာဆိုရင်ကျွန်တော်တို့ဒီမှာတွေ့ရတဲ့ဟာကဒီမှာစောက်ဖွင့်လိုက်တာနဲ့ calibre ဖြစ်နေတယ် body ဖြစ်နေတယ် static ဖြစ်ပြီးတော့ font size က static ဖြစ်နေတယ်။ဒီမှာကျွန်တော်တို့စာရေးမယ်ဆိုရင်အမြဲတမ်းပဲ calibre မလိုချင်ဘူး။ဟို time new roman လိုချင်တယ်ဆိုရင်ကျွန်တော်တို့ဖွင့်လိုက်တိုင်းဒီမှာ time new roman ကိုသွားတယ်ပြောရတဲ့ခါကျရင် font size 12နဲ့ရေးချင်တယ်ဆိုရင်ဒီမှာဒီဟာကိုအမြဲတမ်းကျွန်တော်တို့12ပြောင်းပြောင်းပေးနေရပါတယ်ဒီထပ်ဖို့ကောင်းတဲ့နည်းမရှိဘူးလားဒီလိုလိုမျိုးကျွန်တော်တို့အမြဲတမ်းပဲပြောင်းပြောင်းနေရတော့တယ်ဆိုတော့အချိန်ပို့ကုန်ပါတယ်ကျွန်တော်စာပိုင်းနေတဲ့ဒီမှာကျွန်တော်တို့စာရိုက်ခဲ့မယ်ဆိုရင်ဒီမှာကျွန်တော်စာရိုက်ထည့်လိုက်မယ်ပြောတော့ဒီမှာကျွန်တော်စာရိုက်ပြီးရတဲ့အချိန်မှာ enter ခောက်လိုက်တယ် enter ခောက်လိုက်တယ်ဆိုရင်ဒီဘက်ကိုပဲသူကကြောက်ရမယ်ဒီအစွန်ဆုံးကိုပဲသူကကြောက်ရမယ်ပြောတော့ကျွန်တော်တို့ဒီဟာကိုစာပဲအစားပုံစံနဲ့လူချင်းနဲ့ဆိုရင်ဒီနေရာတွေမှာကျွန်တော်တို့ tab ခောက်ရပါတယ်ပြီးတော့ဒီနေရာတွေမှာ tab ခောက်ရပါတယ်ဆိုတော့ဒီလိုလိုမျိုး tab ခောက်ပြီးတော့ရေးရတဲ့စာပိုင်းမျိုးကိုကျွန်တော်တို့မလိုချင်ဘူးပြီးရတဲ့ခါကျရင်ဒီမှာဒီစာပိုက်မှာကျွန်တော်တို့ spacing တွေလည်းပြန်ပြီးတော့ကိုလိုချင်တဲ့ spacing အတွက်ကိုပြန်ပြီးတော့ချိန်ရပါတယ်ဒီလိုမျိုးစာပိုက်တစ်ပိုက်ရေးပြီးတိုင်းရေးပြီးတိုင်း tab တွေခောက်ရတယ်စာပိုက်တွေကို spacing ချိန်ရတယ်ဒီလိုမျိုးအမြဲတမ်းမလိုချင်ဘူး Microsoft Word ကိုဖွင့်လိုက်တာနဲ့စာပိုက်အပိုက်ပုံစံနဲ့တခါတယ် spacing ကိုသတ်မှတ်ထားတဲ့ပုံစံမျိုးဖြစ်ချင်တယ်ဒီပြဿနာမျိုးတွေမဖြစ်ချင်ဘူး referencing မှာဒီ referencing ကိုကျွန်တော်တို့ဒါတွေကတော့ reference ပေါ့ reference တွေကိုရေးပြီးရတဲ့အချိန်မှာသုံးစံပုံမှန်ဆိုရင်ကျွန်တော်တို့ဒီနေရာမှာ tab လုပ်တယ်ပြီးရတဲ့ခါကျတော့သူ့ရဲ့ format နဲ့အညီဖြစ်ရအောင်ဒီဟာတွေဒီလိုလိုမျိုးဆွဲရပါတယ်ဒါကိုဒီလိုလိုမျိုးဆွဲရပါတယ်အခုဒီလိုမျိုးကျွန်တော်တို့ဆွဲရပါတယ်ပြီးတော့ခါကြတော့ဒီကြားထဲမှာ spacing လေးတွေရှိနေတယ်ဒီ spacing လေးကိုရှောက်ချင်တယ်ဆိုရင်ဒီထဲကိုဝင်ပြီးတော့ဒီမှာဆိုရင်ဒီအလေးကို select လုပ်မယ်ပြီးတော့ဒီမှာ remove spacing လုပ်တယ် select လုပ်မယ် remove spacing လုပ်တယ်ပြီးတော့ဒါလေးဆိုရင်လည်း remove spacing လုပ်တယ် referencing တဲ့အတွက်ကိုဒီလိုလိုမျိုးတရ format နဲ့အညီဖြစ်အောင်အတွက်ဒီလိုဒီဟာလေးချရတယ်ပြီးရတဲ့ခါကျတော့ spacing လေးတွေလောက်ရပါတယ်ဒီလိုလောက်တာကအရန်ကိုအချိန်ကုန်များပါတယ်အချိန်ကုန်တယ်ဒီ reference များများတော့လူပင်မန်းနဲ့ဆိုတော့တိထပ်ပို့ပြီးတော့ကောင်းတဲ့နီလန်းလေးတွေရှိနိုင်လားဆိုရင်ရှိပါတယ်အားလုံးပဲမင်္ဂလာပါဝီလင်းထက် education channel ကနေတော့ပြန်လဲကြိုဆိုလိုက်ပါတယ်ဒီမှာဒီနေ့ခန်းမှာတော့ခုနကအရင်ကဖော်ပြထားတဲ့ပြဿနာတွေကိုဖြေရှင်းဖို့အတွက် custom set as default အကြောင်းကိုရှင်းလင်းပြောကြားပေးတော့မှာဖြစ်ပါတယ်ကျွန်တော်တို့စိတ်ကြိုက် format ဘယ်လိုချမလဲပေါ့နော်အစီအစဉ်မစတင်ခင်မှာကြည့်ရှုတူပရိသတ်များအနေနဲ့ဒီအစီအစဉ်ကို subscribe လုပ်ထားရသေးဘူးဆိုရင်ဒီဗီဒီယိုမှာရှိတဲ့ subscribe button အနီလေးကိုပြန်ပြီးတော့နှိပ်ထားပေးပါခေါင်းလောင်းတိုင်းကိုလည်းဖွင့်ထားပေးပါ
ဒါမှနောက်ပိုင်းတင်ဆက်မဲ့ပညာရပ်ဖွဲ့မှတ်သားဖွဲ့ရဗီဒီယိုများကိုလက်မလွတ်တမ်းစောင့်မျှော်ကြည့်ရှုနိုင်မှာဖြစ်ပါတယ်ပထမဆုံးအခန်းလေးနဲ့ကျွန်တော်တို့ဟောနော်ဖွင့်လိုက်တာနဲ့ Calibri 11ပုံစံဖြစ်နေတာမလို့ချင်းဘူးကျွန်တော်တို့ Times New Roman နဲ့ site စလုံး site စနစ်ဖြစ်ချင်တယ်ဆိုရင်ကျွန်တော်တို့ဘယ်လိုလုပ်ရမလဲဒီမှာဆိုရင်ကျွန်တော်တို့ဒါဖွင့်လိုက်တာ ਨੇ Calibri 11ပုံစံဖြစ်နေပါတယ်ဒါကိုကျွန်တော်တို့ဖွင့်လိုက်တာ ਨੇ Times New Roman 12ပုံစံ font size က12ဖြစ်ချင်တယ်ဆိုရင်ကျွန်တော်တို့ detail ကိုဝင်မယ်ပြရတဲ့ခါကျရင်ဒီမှာကျွန်တော်တို့ font ကိုရွေးမယ် t ဆိုတော့ Times New Roman ပြရတော့ဒီမှာကျွန်တော်တို့စနစ်ကိုရွေးမယ်ပြီးတော့ရေးကြီးဆုံးကဟောဒီနေရာမှာကျွန်တော်တို့ set as default ဆိုတဲ့ဟာကိုနှိပ်လိုက်ရပါမယ်ဒါကိုကျွန်တော်တို့နှိပ်လိုက်မယ်ပြီးတော့ခါကျရင်ဒီနေရာမှာကသူကမေးပါလိုက်မယ်ဒီကောင်လေးကဒီ Microsoft Word document တခုအတော့ပဲလားဒါမှမဟုတ်တခြားကိုနောင်လာနောင်ဖွင့်မဲ့ Word file အတော့ပါပြောင်းချင်လားဆိုတော့နောက်ဖွင့်မဲ့ word file တော့ပါကျွန်တော်တို့ပြောင်းချင်တယ်ဆိုတော့ဒီဟာကိုကျွန်တော်တို့ရွေးလိုက်မယ်ပြီးတော့ okay နှိပ်လိုက်မယ်ဒီမှာဒါဆိုရင်မတိတာသေးပါဘူးဒါကျွန်တော်ထွက်လိုက်မယ်ပြီးရတဲ့ခါကျပြီးရတဲ့ခါကျတော့ကျွန်တော်တို့ဒီမှာနောက်ထပ် Microsoft Word အတက်တစ်ခုဖွင့်လိုက်မယ်ပြောင်းလဲမှုရှိလားမရှိလားဆိုတော့ကြည့်ရအောင်ဒီမှာPO ကျွန်တော်တို့ဖွင့်လိုက်တယ်။အဲ PO ဖွင့်လိုက်တဲ့အချိန်မှာဆိုရင်ဒီမှာတွေ့ရှိရတဲ့အတိုင်းပဲကျွန်တော်တို့ဖွင့်လိုက်ပြီဆိုတာနဲ့ဒီမှာကျွန်တော်တို့ Times New Roman နဲ့ font size စနစ်ကိုချက်ချင်းရောက်ပါပဲ။ကျွန်တော်တို့ Calibri ကနေပြီးတော့ Times New Roman ပြောင်းစရာမလိုတော့ဘူး။စနစ်ကနေပြီးတော့စနစ်ပြောင်းစရာမလိုတော့ဘူး။နောက်ထပ်တနည်းကတော့ကျွန်တော်တို့စာပိုက်ကိုဖွင့်လိုက်တဲ့နဲ့စာပိုက်ဖြစ်ဖို့အရေးကိုကျွန်တော်တို့ tab တွေတစ်ခုချင်းစီမနှိပ်ချင်တော့ပါဘူးကျွန်တော်တို့စာပိုက်ဖွင့်လိုက်ပြီဆိုတော့ねစာစရေးပြီဆိုတော့ねတလမလမဝက်လောက်ခြားတဲ့နေရာကနေပြီးတော့စာကြောင်းစတာမျိုးကိုလိုချင်တယ်အဲ့ဒါဆိုရင်ဒါဆိုရင်ဒီမှာကျွန်တော်တို့ဒီကစာကဒီကနေပြီးတော့ပဲစရေးပါတယ်ပြောတော့ကျွန်တော်တို့ဒီမှာ enter ခောက်ကြည့်လိုက်မယ်ဆိုရင်လည်းဒီမှာသူကဟောဒီဒီဟာကိုပဲစင်းသွားပါတယ်ကျွန်တော်တို့အဲ့လိုမဖြစ်ချင်ဘူးစာပိုက်အစဖြစ်ချင်တယ်ဆိုရင်ကျွန်တော်တို့ပါလို့မလဲဆိုရင် paragraph တဲကိုဝင်သွားပါမယ်ပြောရတဲ့ခါကျတော့ဒီမှာကျွန်တော်တို့ကြည့်ပါမယ်ဒီ special နေရာမှာကျွန်တော်တို့ first line ကိုရွေးလိုက်ပါမယ်ဒီမှာဒီအောက်မှာသူ sample နမူနာပုံစံလေးပြထားပါတယ်။ဒီမှာကျွန်တော်တို့ဒီ first line ကိုရွေးလိုက်တဲ့အချိန်မှာဒီပထမဆုံးစာကြောင်းကညာဘက်ကိုရွေးသွားပါတယ်။လမဝက်လောက်ဒီမှာရွေးသွားပါတယ်။ပြီးတော့ကျွန်တော်တို့ spacing ကိုခြားခြင်းနဲ့ဆိုရင်ကျွန်တော်တို့ဒီမှာ multiple ကိုသွားမယ်ပြရတဲ့ခါကျတော့ဒီမှာအရင်ချပါတယ်ဒီမှာကျွန်တော်တို့ 1.5 ဆိုရင်လည်း 1.5 တခါလည်းထားမယ်ပြရတော့ရည်ကြီးဆုံးကကျွန်တော်တို့ဒီမှာ set as default ကိုနှိပ်လိုက်ရပါမယ်ပြရတော့တခြား documents တွေကိုလည်းကျွန်တော်တို့ပြောင်းချင်တယ်ဆိုတော့ all documents ကိုကျွန်တော်တို့ကြွေးလိုက်မယ်ပြရရင်ဒီမှာကျွန်တော်တို့ under နှိပ်လိုက်ပါမယ်ဒီ file ကိုထွက်လိုက်မယ်ဒီမှာကျွန်တော် document အတက်ကိုဖန်တီးလိုက်ပါမယ်ဒီမှာ document C လို့နာမည်ပေးလိုက်မယ်ပြီးတော့ဒီတွေကဒီတွေကိုကျွန်တော်တို့ဝင်သွားပါမယ်ဒီမှာဆိုရင်ကျွန်တော်တို့တွေ့တဲ့အတိုင်းပဲဒီမှာ document ကိုစပြီးတော့ဖွင့်လိုက်ပြီဆိုတော့ ਨੇ ဟောဒီမှာလမဝက်ကနေစပြီးတော့ဒီ document က
စပါတယ်ဒီမှာကျွန်တော်တို့စာဆက်ရေးပြီဆိုရင်ဟာကျွန်တော်ကြောင်းရေးတယ်ခရစ်ဆာဘော့ဒါကျွန်တော်စာပွဲတစ်ပိုက်ပြပါပြီပြပါတဲ့ခါကျရင်ဒီမှာကျွန်တော် under ခောက်လိုက်ပြီဆိုရင်ဒီမှာတွေ့တဲ့အတိုင်းပါပဲကျွန်တော်တို့ဒီခြားရတဲ့လမကနေပြီးတော့အရင်စလာပါတယ်ဒီတောက်ကနေပြီးတော့မစတော့ပါဘူးနောက်ထပ်တစ်ခုကတော့ကျွန်တော်တို့ reference ရေးပါမယ် reference မှာကျွန်တော်တို့အပေါ်က ruler လေးကိုကျွန်တော်တို့ဟိုရွှေတီရွှေမလုပ်ချင်တော့ဘူး spacing တွေလည်းပြန်ပြီးတော့မချိန်ချင်တော့ဘူးဆိုရင်ဒီမှာဆိုရင်ဒါကိုကျွန်တော်တို့ဘယ်လိုလုပ်မလဲဆိုရင်ဒီလေးကိုကျွန်တော်တို့ဝင်သွားမယ်ပြီးတဲ့ခါကျတော့ဒီမှာ reference ကိုကျွန်တော်တို့ဒီဟာ hanging ဆိုတဲ့ဟာလေးကိုကျွန်တော်တို့ယူရပါမယ် hanging ဆိုတဲ့ဟာလေးကိုကျွန်တော်တို့ယူရမယ်ပြီးရတဲ့ခါကျရင်ဒီဟာလေးကိုကျွန်တော်တို့ set as default လို့လုပ်လိုက်မယ် reference ကတော့ပုံမှန်အဖြစ်တော့ server တွေတိုင်းမှာအာ Microsoft Word ကိုစပြီးရတဲ့ reference အများကြီးရေးလို့ရေးထားမရှိဘူးနောက်ဆုံးပိုင်းမှာပဲရေးလို့ရေးထားရှိတယ်တကယ် formal letter ဒီမှာမှရေးလို့ရေးထားများပါတယ်ဒါကြောင့်ဒီဟာကို all document မလုပ်တော့ဘူးကျွန်တော်တို့ဒီ documents only ပဲလုပ်လိုက်ပါမယ် all document လုပ်လဲရပါတယ်ဒါပေမဲ့ကျွန်တော်တို့ဒီမှာ this document ဒီ Microsoft Word file ပဲပေါ့ဒီမှာပဲကျွန်တော်လုပ်လိုက်ပါမယ် set as default ကို okay နှိပ်လိုက်ပါပြီးတော့ဒီမှာကျွန်တော်တို့အော်ဒီ reference ကိုရေးကြည့်လိုက်မယ်ဆိုရင်ဒီမှာဆိုရင်ကျွန်တော်တို့တို့ရတဲ့အတိုင်းပဲဒီမှာကျွန်တော်ကြိုက်လိုက်တဲ့အချိန်မှာ reference ကတူပါလားတူ auto format ညီပါပါပြီပြီးတော့ကျွန်တော်တို့ဒီမှာ enter နှိပ်လိုက်မယ်ဆိုရင်လည်းဒီမှာသူကဒီကနေပြီးတော့ပဲစပါတယ်အဲ့ဆိုဒီမှာဒီလိုလိုမျိုးလေးပဲဖြစ်သွားပါလားဒီမှာဆိုရင်ကျွန်တော်ခုကြည့်လိုက်မယ်ဆိုရင်ဒီမှာ space တွေကျနေပါလေဆိုတော့ဒီဟာနှစ်ခုကိုကျွန်တော် select လုပ်လိုက်တယ်ပြီးရတဲ့ခါကျတော့ဟောဒီမှာ don't add space between paragraph ကိုယူလိုက်တယ်ပြီးတော့ကျွန်တော်တော့ enter နှိပ်လိုက်တယ်ဆိုရင်ဒီမှာကပ်ပါပါပြီပြီးတော့ကျွန်တော်တို့ဒီမှာ enter ခောက်လိုက်မယ်ဆိုရင်ဒီမှာ audio စနေပဲဒါကြီးတော့စပါတယ်ဒီမှာဆိုရင်ကျွန်တော်တို့တွေ့ရတဲ့မယ် reference ရဲ့ format နဲ့ညီပါပါပြီဒီနေ့ခံရတော့ဒီလိုလောက်ပါပဲဒီအခါမှာမရှင်းတာရှိရင်အောက်က comment ထဲမှာဝင်ရောက်ဆွေးနွေးတော့လို့ရပါတယ်နောက်လာမယ့်သင်ခန်းစာအတော့ကျွန်တော်တို့ bullets number rain style တွေအကြောင်းပဲဖြစ်ပါတယ်ဒီခါမှာနောက်ဆက်ရင်နောက်အပိုင်း ship bullets number style ခါမှာကျန်တဲ့ဆုံးလို့ကြပါစို့